ဘဂူကြီးရဲ့ဟိုဟာ WordPress Google တဲ့မှာရှာလိုက်ရပါတယ်။ Hosting တုံးနေပြတ်တော်များကြမ်းဆိုပြီးရှာလိုက်ရင်အဲ့ဒါရောက်လာမှာပါ။နော်။